Hello, bạn. So call. My name is Wang from Google again from GoogleMedia.com. Đi đi chỗ à? Đi đi mà hổ mình đi à? Tình đi à? Tình cái làm được rồi chào ai? Tôi là bạn này, đi là bạn này phiền chưa? Ở đó chỗ bà lúc cái này nó xong à? Đi ra qua đi phải nghe. Đi ra qua đi phải này, cầm bắp chân này này đây này đấy. Ra bà lấy rồi, chúng nó phải này đi ra qua đi phải này cầm à? Chứ giờ này nha mà, hổ string value mà làm cái này, integer value là này đấy, short value gì cũng. Ở bà phiên lưu biến là thật chứ nó biến chỉ lại đó, đi nên mình tính ngân là phải biến chỉ lại đó. Ví dụ chúng nó c dot đi ra quarry phải này chứ mà nó c dot get string số ví dụ ha, đi mà cho c dot get shop chứ này, cho nó alo string mà, rồi đi shop mà chúng nó bà biến là get string string, get, à đó alo ok vào lại mà, cứ à emulator sentiment chưa đi rồi nó bảo mình hiểu được. Ok, làm cái đi lô lô lại làm cái số đi ra quarry phải này cái này alo mà hoa mà thật đi ra đấy. Nên chúng ta bắt chước chỉ chỉ vào bề thì vào bên này là data quarry phải là content field này chứ đấy. Sau đó bổ sung vào data insert cho nó không lỗ. Cho nó quarry phải này vào bên. Ok data quarry. Cho DB quarry phải này nếu mình sử dụng biểu ra đấy, DB này ở chỉ điều phải là biểu ra cái. Nên là DC bị vậy cho nó quarry phải này khả mà selection arguments ở bên. Nên mình sử dụng cho nó chép bài này. Yên tĩnh cái nào cho nó đủ bảo vệ quarry cái lỗ phải này rồi. Nên DB này bị vậy đấy. Biểu quarry phải này cái con là này alo. Mà mấy số là hay đi rùa đi chung mấy số nhé mà thì bắt mà ông rùa đi chung mấy số nhé rùa rùa mà con là đặc khu nặc khu tôm khu lấy khu bà id ấy nê ấy cô ấy cd ấy ấy lấy khu là mấy số đặc khu đấy chứ bà đặc khu đấy chứ lo lấy về hay đi mau mau đặc khu về hay đi con là này mà sao bốc lên mau mau đi ra chú ra nên con là đặc khu về ông nhá à rồi ấy mấy số đi chat đam mồi mà luôn đi đam mồi mấy áo chứ mấy nặc khu về luôn chứ này ô mà nê ấy cô ấy luôn chứ đấy nè con là mấy chú nó à hay cái con là mà là thế vậy này, nín con là này, cô con là ông ấy, đi con là này mà làm việc selection lâu vậy này, ra rồi nín này con là mẹ già này mẹ, cụ mà chúng nó là nó để bài thế vậy thao, nó mà là gì ID o, nín o, cô có student CD o, lý cụ luôn là thế ra đấy, nó cứ về luôn chứ, cho nó cứ về thế vậy này ông ấy mẹ mặc cả, ok, nên đó, cụ ở chỗ nó là bao lâu mới rồi, qua đi phải là cái chani được cụ duy trì ra mẹ, cái chani là cho selection được cụ bị mẹ, cho ông ấy mà số giáo vào đó, mau mau rồi này mẹ bị lại mẹ. Mau mau này mình xí cái column với zoomer được biểu lại mình. Ra từ chỗ qua, mà mấy column này đó, đi đâu ra mà xí cái column lý cụ luôn zoom mà chân nó qua, không biết nó, đâu ra mà xí cái column lý cụ luôn zoomer. Mà zoomer cái cái gì, nãy à mau mau phía cái column xí mà zoomer được biểu mình. Mấy giờ được chơi đuôi à mà chỗ qua, column này mau mau xí cái column này mà mau mau thu rồi, student này xí cái column với làm việc làm mà mấy, cái column xí cái row với làm mấy rồi, cứ số lâu lâu thì mà row là lý cụ xí. Ok đó, cái thứ mà mình sử dụng mao mao số đó còn là online xàm ấy, xàm rồi ấy mao mao còn là gì đấy, hay là phần mà root được khung long dùng ấy. Tại cái cái mao mao root là root là root mà gì đấy, root là root được khung long dùng ấy, nó đúng không ạ? Ok, alo mà loa mà cho, alo vào đấy, alo cho mà biết mấy, đúng không? Thì mà cho TV này biết sao bộ bây giờ đấy, còn là cái cho lý cụ long dùng mà, tại vì bây giờ chính thì mà là cho student này số đấy còn là cái tạm bộ à, gì đấy khám mà. Wi-Fi này nhìn thấy cả mà dùng cái đồ chơi để chơi biểu mày, cái đồ đồ video xem mà chỉ à, là tôi đã có luôn xem mà đã cứ cho nó student này Wi-Fi phía đây còn số, thì bạn làm video, bắt đầu click lên này cho tao làm video, ok để chơi này mày, ok đi em đi ra comment làm video, ok, cái đó cho bạn làm này rồi, student query phía này khá dài, stack query mà, u bao giờ data query của họ là Minecraft class cái Minecraft data này data query của họ là có ra chứ mà cho bà bìm này rồi user name mà làm video này, không biết nó cái user này ông bây giờ này là mình sử dụng cho nó đi mà lâu kề đấy, resource mà chụp bìa về mình, user này ông cho cái gì, add text value name value này này, bây giờ thì đã mua line này này user này à, đặc biệt cái này bị đoán này đâu, ít cái cái nào chả này, android studio là bùa chả đấy, lâu lâu đó có mà đấy bùa chả đấy, ok, cái đó bây giờ ông cho nó cái student này mà, nãy mình giải thể cái này, bây giờ nãy mình giải thể video đó. Data quarry phải lại để xem mà, hay data quarry rồi bắt đầu lên để xem mà, lâu xa lâu mới hồi nó. Nên mình này giải thể được rồi, bây giờ mà xem lại, cứ cho nó là data quarry được chất toàn mấy, rồi bây giờ string hộp bao name sao bù mà nó is equal to et name làm gì? Et name dot get text dot to string rồi bây giờ sao ra đầm lại mấy? Bây giờ hộp bao cái data quarry phải lại đầm hộp, hay đi name số này phải lâu hộp sao bù bì lại mấy? À, thôi thì bây giờ data quarry phải lại coi có lăng khổ là khai ra trên nhà ấy nên được khu nhà này mẹ ấy nên một mục tiêu được quay là phần mẹ ra thường cho qua phá lưu lại đấy hay đi gà selection đi gọi selection phía mẹ nó cho nó bảo mẹ SCLECD và selection phía này mẹ thì nó có selection argument khả năng selection argument là lâu lâu mẹ nó sẽ selection này mẹ lâu lâu không biết nó
အဲ့တော့ကျွန်တော်တို့ယူမဲ့တန်ဖိုးတွေက Harry Collin 4ခုလုံးကိုယူမယ်လို့ကျွန်တော်တို့တစ်ချက်ပြောမယ်။ဒါပေမဲ့အဲ့ဒီ Collin 4ခုလုံးကဘယ်အခြေအနေမှာယူမှာလဲဆိုတော့အဲ့ဒီ Collin ရဲ့ဒုတိယ Collin ဖြစ်တဲ့ Student Name ကမောင်မောင်ဖြစ်တဲ့နေရာကိုယူမယ်။အခုကျွန်တော်တို့အနေနဲ့ဆိုရင် Wi-Fi ဖြစ်တဲ့နေရာ Wi-Fi Cooler ဖြစ်တဲ့နေရာကိုယူမယ်ဘောနော်။ဒါတစ်ချက်တွားပြီးတော့ကျွန်တော်ထည့်ကြည့်မယ်။အရင်ဆုံးကျွန်တော်က E click ကိုတွားမယ် sorry E click ကိုတွားမယ် good အဲ့တော့ name က selection မှာကျွန်တော်က where ဖြစ်တဲ့နေရာမှာ my hempdia.student name ကဘာဖြစ်တယ်လဲ x equal to ဖြစ်နေခဲ့တဲ့ညီခဲ့ရင်ယူမယ် name နဲ့ဟုတ်ပြီနော်အဲ့ဒါဘာလို့ပြောရလဲကျွန်တော် selection slot lambda တဲ့ query lambda နဲ့ row ထဲမှာရှိတော့ student name ဆိုတဲ့ column ကဒီ name ကျွန်တော် support ပေးလိုက်တဲ့ name ဖြစ်တဲ့ကောင်ဆိုရင်ယူမယ်လို့ပြောတာ support ပေးလိုက်တဲ့ name ကဘယ်ရရမှာဟဲ့ဒီ edit text မှာတန်ဖိုးရေးထည့်ပါလေနော်ရေးထည့်မှာ query name မှာ data query name မှာအဲ့ကနေရမှာအဲ့တော့အဲ့ဒီတန်ဖိုးကိုယူမယ်လို့ပြောမယ်ဒါပေမဲ့ဒီလိုတော့ပြောလို့မရဘူးကျွန်တော်ကဟဲ့ကောင variable name ကလည်း variable ပဲဒီ x equal to string value ဖြစ်နေတယ်အဲ့တော့ string value နဲ့ variable ကိုဘာနဲ့ချလဲကျွန်တော်က double quote နဲ့ချလို့ရတယ် single quote နဲ့ချလို့ရတယ်အခုကျွန်တော် double quote နဲ့ချလိုက်မယ်ပြီးရင်ဒီမှာ plus sign ခံလိုက်မယ်အခါတာကျွန်တော်ဒီကောင်က selection argument ဖြစ်တဲ့ data က string data ဖြစ်ရမယ် variable data ဖြစ်လို့မရအောင်အဲ့တော့သူ့ကိုကျွန်တော်က single quote နဲ့အုပ်မယ်ဒါပေမဲ့ဒီချောင်းမိတ်ဆွေတို့တစ်ချက်တတိထားကျွန်တော် single quote နဲ့အလိုအဖွင့်ပိတ်အုပ်လိုက်မယ်တဘာဝတော့ကြာတယ်ဒီမှာလည်းကျွန်တော် plus sign ခံလိုက်မယ်တဘာဝကြာပြန်ပြီရတယ်ဟဲ့မှလည်းကျွန်တော် plus sign ခံလိုက်မယ်တဘာဝကြာပြန်တာမရှိဘူးကြောက်ဒါဆို okay တယ်ဒါပေမဲ့ပြဿနာတစ်ခုရှိရတယ်ဒီမှာမလို့ပဲ plus sign နှစ်ခုဖြစ်နေတယ်ပြီးတော့ဒီမှာလည်း string value ဖြစ်နေအဲ့တော့အဲ့ဒီကျွန်တော်တို့ single quote အဖွင့်လေးကိုဖြတ်လိုက်မယ်ဖြတ်ပြီးဒီ c double quote ရဲ့ကြားထဲမှာ x equal to တော့က double quote ရဲ့ကြားထဲမှာ single quote လေးကိုတော့ထည့်လိုက်မယ်ပြီးရင်တစ်ခုပုံနေတဲ့ plus sign တစ်ခုကိုဖြတ်လိုက်မယ်ဒါဆိုရင် okay ပြီ okay ပြီဆိုရင်မဲ့ကျွန်တော်တို့ကဒီနောက်က single quote ကပြည့်နေတတ်နေတယ်ဒီကောင်ကကျွန်တော်တို့က single quote အဖြစ်ကို database ထဲကိုလမ်းပို့လိုက်ရှင်လားအဲ့တို့ဘာနဲ့ why မေးမလဲ double quote နှစ်ခုနဲ့ why မေးလိုက်မယ်ဟိုအဖွင့် double quote အပိတ် double quote ဒီလို why မေးရင်တော့အားလုံးပြည့်နေမှာရှိတော့ဘူးအဲ့တော့အခုလောက်လိုက်တာဘာဖြစ်သွားရလဲကျွန်တော်တို့ကdatabase တွေကနေဆက်လက်မှတ်မယ်ဆက်လက်မှတ်ပြီးတန်ဖိုး၄ခု column ၄ခုရဲ့နာမည်ကိုယူလာမယ် row တစ်ခုထဲမှာရှိရဲ column ၄ခုเนาะအဲဒီ row တစ်ခုထဲမှာရှိရဲ column ၄ခုတုံးကိုယူလာမယ်ယူမဲ့ column ၄ခုကအားလုံးတော့ကျွန်တော်ပတ်မယူဘူး column ၄ခုဆို column ၄ခုကနေရာတိုင်းမှာရှိတာ row တိုင်းမှာရှိရဲဒီ row မှာလည်းရှိတယ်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 ဒါပေမဲ့ကျွန်တော်ယူလို့ချင်တာကဒုတိယ column ဖြစ်တဲ့ student name ဆိုတဲ့ column ကမောင်မောင်နဲ့တူတဲ့တန်ဖိုးပဲလိုချင်တာတူမဟုတ်ကျွန်တော်အခုလောလောဆယ်အလုံးလုံးနဲ့ရှင်းနေတဲ့ဆို wifi cooler နဲ့တူတဲ့တန်ဖိုးပဲလိုချင်တာအဲ့တော့ကျွန်တော်ဘာလုပ်မလဲဆိုတော့ဟဲ့လို selection မှတ်ပြီးယူလိုက်တယ် good အဲ့တော့ရပြီလားလို့တစ်ချက်တွားကြည့်မယ်အားလုံး okay ရယ် okay ဆိုကျွန်တော် run ပြီးတော့တစ်ချက်စမ်းကြည့်ကြပါနော်အဲ့တော့ bin run တစ်ချက်လုပ်လိုက်မယ်ကျွန်တော် emulator မှာ run ကြည့်မယ်ဒီ emulator အသစ်အခုကျွန်တော် android studio နဲ့ mixer ကိုသင်ပေးဖို့ဆိုပြီးတော့ android studio ကို update လုပ်တာကျွန်တော်အခု android studio ကို click ကိုရော sdk တခုတည်းကိုမျှသုံးခိုင်းတာတော့တစ်ဖက်က update လုပ်ရင်တစ်ဖက်ကကြောင်သွားတယ်အဲ့ပြဿနာရှိနေရတယ် android studio ကစတော့မဖြစ်တော့ဘူးမြန်မြန်စဖို့အတွက်လုပ်နေလို့နော် okay run တော့ run ပြီခဏစောင့်ပြီးလိုက်စ run နေပြီအဲ့တော့ဒီမှာကျွန်တော်ရပြီရတဲ့တန်ဖိုးကိုကျွန်တော် number 1မှာ student name မှာ insert အရင်လုပ်လိုက်မယ် WAIFER wifi လို့ပဲထည့်တယ်မိတ်ဆွေတို့ကြည်တာပါကျွန်တော် student code ကို0001လို့ထည့်မယ်ပြီးရင်ကျွန်တော် student city ကို TACHI LEIK.KL လို့ထည့်မယ်ပြီးရင် data insert လုပ်လိုက်မယ်မိတ်ဆွေတို့ toast message constructor x being called ဆိုတဲ့ toast message ကိုမြင်ရမယ်ပြီးရင်ကျွန်တော် subset တွေထည့်တာအောင်သွားရတယ်နောက်တဲ့ data တစ်ခုထည့်ထည့်အောင်မယ်ဒီတစ်ခုကကြတော့ BIMBE ရ Viber သူ့ကိုကြတော့0012လို့ပေးထားမယ်သူကကြတော့ C ဘောမှာနေရလို့ပြောမယ် HSI PWC ပေါ့ပြီးရင်ကျွန်တော်က data insert တစ်ချက်လုပ်မယ် constructor ကိုခေါ်တယ်ဆိုတော့ toast message လာမယ်ပြီးရင် success ဆိုပြီးတော့အောင်ကြောင်းလာမယ်အောင်လို့ကျွန်တော် data query ဖမ်းတော့မယ် query ဖမ်းတဲ့အခါမှာကျွန်တော် supply support တစ်ခုပေးရမယ်ပါရတယ် message ကိုကျွန်တော်ပြောပြီးတာအဲ့ဒီ query button ကိုနှိပ်တာနဲ့ကျွန်တော်ဒီမှာ support ပေးရမယ်ဘာလို့ support ပေးရမလဲတစ်ချက်ကြည့်မယ်ကျွန်တော် support ပေးရမှာအဲ့ဒီက stack query ဆိုတဲ့ method အလုပ်ထားလုပ်မယ် main တစ်ခု support ပေးရမယ်ပေးတဲ့အခါကျရင်အနေတစ်ခု person လောက်ရမယ်လို့ပြောတာပြကျွန်တော် support ဆိုလို့မေးစီရောနေတစ်ခု person လောက်ပေးရမယ်အဲ့ဒီ person လောက်တဲ့ name ကိုဒီဘက်ကနေ catch လုပ်မယ်เนาะလမ်းဖမ်းလိုက်မယ်เนาะအဲ့တော့နေတစ်ခု person လောက်ပေးရမယ် person လောက်ပေးရမယ် data က name ဆိုတဲ့ data အဲ့ name ဆိုတဲ့ data EDA edit text တွေကဒီ edit text တွေကရမှာဆိုတော့ကျွန်တော် edit text တွေကိုစာတော့ရေးထည့်ပေးမယ်ဘာလို့ရှားနေတာကျွန်တော် wifi ကိုရှားနေတယ်ဆိုရင်
WiFi ဆိုပြီး data quality ဖမ်းလိုက်အဲ့ဆိုရင်ကျွန်တော် wifi နဲ့ပတ်သက်တဲ့ data ကိုအောက်မှာပြပေးနေမယ် constructor call ဖမ်းရတယ်ပြီးတော့1 wifi 001 calculate ကွက်တီပဲเนาะကျွန်တော် qualify နဲ့ demo ကွက်တီရတယ်အဲ့တော့ qualify နဲ့ demo ကဒီ၄ခု data ၄ခုဖြစ်တဲ့အတွက်ကြောင့်ဒီ id တော့က1 student name တော့ wifi student code က0001 student city က calculate လို့ရတယ်เนาะ okay ဒါကကျွန်တော် qualify နဲ့နေတစ်ခုနောက်တစ်ခုမိတ်ဆွေတို့သင်ပေးမယ်ရှုပ်ရင်ရှုပ်နေမယ်မိတ်ဆွေတို့အချင်းချင်းကြည့်ပါရှင်းသွားလိမ့်မယ်ဒီသင်ခန်းစာတွေလောက်လွယ်တာမရှိသေးဘူးမေးစလို့နည်းနည်းလေး Android မှာအားလုံးကလွယ်တယ်ဗျာနည်းနည်းလေးမသိမတာလေးပုံစံပြောင်းတာ OpenGL လို့နောက်တစ်ခုက NDK Deployment ဒါကြရတော့မေးစလို့က C++ တို့ဘာလို့ခြားပါတာတွေကျွမ်းကျင်ရတယ်အဲ့လိုပဲနောက်ပိုင်းကျရင်ကျွန်တော်က Syntax တွေသုံးပြီးတော့ဥပမာ Facebook တို့ Google Plus တို့လို့စာဘာတွေ limited data ယူရဲ့ခါမှာ Syntax Asynchronous တွေသုံးတယ် HTTP Request တွေသုံးတယ် JSON Object Array တွေတိစောက်တယ်လို့ပဲ XML Parser တွေတိစောက်တယ်အားလုံးရောလိုက်တဲ့ခါမှာနည်းနည်းရှုပ်တယ်လို့ပြောရတာမယ်တကူစီဒီလိုပဲတကူ database လို့တကူ database လို့တကူစီဆိုရင်ဒါအလွယ်ပါတယ် okay good အဲ့တော့ကျွန်တော်နံပါတ်3ကိုတစ်ချက်ကြည့်ကြည့်အောင်ဒီနံပါတ်3 variable ရာ sc နော်ခါမှာ sccdion/arg သူ့ args လို့ /args လို့ခေါ်တယ်အဲ့ /ဆိုတာပေါ်ရှေ့ကောင်က /ပဲဒီကောင်က /ပဲနောက်မှာ /argument ဒါဘာကိုပြောရလဲမိတ်ဆွေတို့ java ကိုလေ့လာဖို့ရင်JDBC ဘာလို့လဲအလုံးလုံးပေးရင် prepare statement ဆိုတာသိလိမ့်မယ်အခုကျွန်တော် prepare statement value ကိုကျွန်တော်တစ်ချက်ပြောပြမယ်ဘာလို့မလဲဆိုတော့ hari data ကိုကျွန်တော်တစ်ချက်ပြန်ဖြတ်လိုက်မယ်ဟုတ်ပြီနော် student name ဒီအဆုံးက select မှတ်ထားပါဥပမာကျွန်တော်က is equal to name လို့ပြောချင်တာမလားဒီမှာ name ကို support မပေးတော့ဘဲနဲ့ကျွန်တော်ကဘာလို့လို့ရလဲဆိုတော့တန်ဖိုးကညီနေခဲ့မယ်ဆိုရင်ဘာနဲ့လဲ question mark နဲ့ညီနေခဲ့မယ်ဆိုရင်ပြောလိုက်မယ်အ question mark ဆိုတော့ဘာကိုပြောရချင်တာလဲရပြီနောက်ကအဲ့ဒီ question mark ရေးလိုက်ပြီဆိုတာ ਨੇ အဲ့ဒီ question mark ကနောက်ကတန်ဖိုးပူစားပြုလိုက်မယ်ဥပမာဆိုကြပါဦးဒီမှာကျွန်တော်က WIFI ရဲ့ WiFi ဆိုရင် query student name x equal to WiFi လို့ဖြစ်တော့မှာဘာကြောင့်လဲအဲ့ဒီ question mark နေရာမှာ WiFi အစားထိုးလာမှာဟုတ်ပြီနော်အဲ့လိုပဲတန်ဖိုးနှစ်ခုဆိုရင် query student name x equal to WiFi student ရဲ့ code x equal to 0001ဒါဆိုရင်ကျွန်တော်ကဘယ်လိုဖြစ်မလဲ my student name x equal to question mark နေရာမှာ WiFi ပြီးကျွန်တော်ထပ်ရေးရမယ် and ပြီးတော့ဟုတ်and ပြီးတော့ come on and ပြီးတော့ကျွန်တော်က plug sign ခံမယ် my http harper.student ရဲ့ code က double x or x equal to question mark ပဲချက်ပြီးအောင်မယ်အဲ့လိုမျိုးဒီဒုတိယ question mark အတွက်ကြတော့ဒီ001ဝင်လာမယ်ခဏလေးပါ function f9 okay အဲ့တော့တင်ချာပြန်ပြောမယ်ဆိုရင်ကျွန်တော်အဆုံးကဖုန်းလာလိုက်လို့အဲ့တော့ဒီမှာကျွန်တော်က student name ကတမိုးနှစ်ခု select လုပ်တာเนาะ student name ကလည်းအဲ့ဒီ wifi cooler ဖြစ်လာမယ်เนาะဒီ question mark ပထမ question mark အဲ့လိုပဲ student code ကဒုတိယ question mark ဖြစ်တဲ့ဖဲကောင်အတွက်က0001ဖြစ်မယ်အဲ့တော့နှစ်ခုလုံးတန်ဖိုးနှစ်ခုယူမှာညီမကျွန်တော်တို့ကယူလိမ့်မယ်ဟုတ်ဆိုကြပါဦး row တစ်ခုကိုကျွန်တော်ရောက်သွားမယ်အဲ့ဒီ row တစ်ခုကိုဆင်လိုက်မယ် student name ရမောင်မောင်ဖြစ်ရမယ် code ကလည်း3426ဖြစ်ရမယ်အဲ့ဒါမှယူမယ်ဒါမှမဟုတ်ဘယ်နဲ့တခြားတန်ဖိုးတို့မယူဘူးပေါ့เนาะတခြားတန်ဖိုးလည်းရှိနိုင်တယ်ဒီ row တွေကိုကျွန်တော်စစ်တဲ့အခါကျရင်တခြားတန်ဖိုးတွေဖြစ်နေလိမ့်မယ်เนาะကျောင်းရှိအကျွန်တော်ရှာလိုက်တဲ့ student name ရောကုတ်ရောဆလတ်မှတ်ထားတဲ့ကောင်တစ်ခုနဲ့ညီမလာလဲယူတော့မယ်လို့ပြောတာအဲ့တော့တစ်ချက်ကကျွန်တော်တစ်ချက်လာကြည့်ကြည့်မယ်လက်တွေ့တကယ်အလုံးလုံးကြည့်မယ်အဲ့တော့ဒီ student name ရော wifi ကော or wifi ရောကုတ်ကိုဖဲရပါလေဒီဘက်ကနေ data quality ဖတ်ရရမှာအဲ့တော့ဒီမှာလာပြီးတော့ str comma can str string cod ကုတ်လို့ပေးလိုက်မယ်အဲ့ဒီကုတ်ကဖဲရရမှာလို့ဒီဘက်ကနေကျွန်တော်ရလိုက်မယ်ဒီမှာလာပြီးရင်တော့အဲ့တော့ comma cod ကိုအဲ့ဒီကုတ်ကဘယ်ရမှာလဲ hammer string chstring string cod code x equal to ed code ed code .get text .to string ဆိုပြီးတော့ support ပေးမယ် passing လုပ်မယ်ပြောတာဒီဘယ်ဦးလဲ hammer လာပြီးတော့ data query ကို passing လုပ်လိုက်မယ်နော်အဲ့တော့ပြောချင်တာမိတ်ဆွေတို့ဘာလုပ်ရမလဲဒီခေါက်ကြရင် student name ရိုက်ထည့်လို့မရဘူး student code ပါရိုက်ထည့်ရမယ်ပြီးမှ data query ကို select လုပ်ရမယ်နော်ဒါကျွန်တော်အစုံအောင်လုပ်ပြတာမိတ်ဆွေတို့တစ်ခုပဲမှတ်ချင်လဲရတယ်နှစ်ခုဆက်လက်မှတ်ချင်လဲရတယ်ငါးခုဆက်လက်ရှိရမယ့်အကုန်ဆက်လက်မှတ်ချင်လဲရတယ်အဲ့တော့ဘာလုပ်မလဲကျွန်တော်ဒီမှာတစ်ချက်လာဖြတ်ပြီးတော့ကုတ်နေရာမှာ student name နေရာမှာ name ကိုလာတဲ့ပြီးရင်အနေနဲ့ name ကိုလာတဲ့ comma ခံပြီးတော့ကုတ်နေရာမှာကုတ်ကိုလာတဲ့ဒါဆိုကျွန်တော်အမှားပြလိုက်မယ် query မှာ parameter အဲ့လောက်လက်တင်ခံလို့မရဘူးဟုတ်ပြီနော်ဒီနေရာမှာ parameter တစ်ခုပဲလက်တင်ခံနေတာဘာလဲလဲ string string args argument string argument က array demo ဖြစ်တယ် array demo ဆိုကျွန်တော် demo နှစ်ခုထည့်လို့ရတယ်ဆိုတဲ့ဘောပေါ့အဲ့တော့ array တစ်ခုကျွန်တော်ပုံမှန်တော့တည်ဆောင်မယ်ဒီမှာလာပြီးတော့ string string array demo args argument ဆိုပြီးတော့သူ့ကျွန်တော် array တွေကိုကျွန်တော် query ဖက် select မှတ်လို့တဲ့ကောင်ဒီ selection demo ဖြစ်တဲ့ name နဲ့ code ကိုလာထည့်ပေးလို့
okay na pi ja ma chaung ai nei ne kou niya ma phat ma la bi lo comma khan bi lo slashing argument ma la the bi lai s r c t r wa slashing argument get အဲ့မဲ့ဆိုတဘောပေါက်မယ်လို့ထင်တယ်။ဘာလဲဆိုတော့ကျွန်တော်အောက်ကိုတစ်ခုတော့ဆွဲချရမယ်။ဒီကောင်ကြီးအားလုံးနားတွေအောက်ဆွဲချလိုက်မယ်။အဲ့တော့ကျွန်တော်တစ်ချက်ပြန်ရှင်းပြရမယ်ဆိုတော့ black x equal to ဖြစ်ရမယ်။ဒီမှာ plus ကိုကျွန်တော်မေးခဲ့လို့ black x equal to ဒီကောင် space bar ချထားရင်ပို့ပြီးတော့အဆင်ပြေတယ်။ save like အဲ့တော့ပြန်ရှင်းမယ်ဆိုရင်ကျွန်တော် table ဒီ table တွေက my helper. table table ဆိုတာဘယ်ကောင်ပြောရလဲမေးဆွေးလို့တည်ပြီးပြီနော်ဒီမှာလာပြီးတော့ဘာမှလဲ table က student ဆိုတဲ့ table okay ကဲ student ဆိုတဲ့ table တွေက column တွေအားလုံးကိုယူမယ်ဘယ် column တွေလဲ student ဒီ column တွေကိုသူကကိုးစားပြီးတော့အပေါ် column array my student id ရယ် student name ရယ် student code ရယ် student city ရယ်ဒီ column တွေအားလုံးကိုယူမယ်ယူမဲ့ column တွေထဲက student name က is equal to question mark ဖြစ်တဲ့ကောင်အစ်စကောကောရှင်မဲ့တော့ကျွန်တော်တရှာကြည့်လိုက်ရင်နောက်ကသူ့ဆိုင်ကို data passing လုပ်ပေးမယ် string array ကဒီနောက်မှာရှိတယ်။အဲ့ဒါကျွန်တော်ပထမ index ကိုသွားချမယ်ဆို name အဲ့တော့အဲ့ဒီ name ကဒီမှာလာရောက်မယ် student name x equal to question mark နေရာမှာ name and my helper dot student code x equal to question mark ဒုတိယ question mark ကလည်းကျွန်တော်က pairwise အနည်းနည်းအရာဒီ selection argument ရဲ့ဒုတိယ element or index ကိုရောက်လိုက်မယ်နော်အဲ့တော့သူက code ဆိုတော့ student code double plus x equal to code ဆိုပြီးတော့ student code is equal to code လို့ဖြစ်လိုက်မယ်။အဲ့တော့ဒါလုံးပြလာလို့ကျွန်တော်တစ်ချက်တော့စမ်းကြည့်မယ်။ say or b and run ဆိုပြီးတော့ချက်နှိပ်ကြည့်မယ်။ပြီးရင်ကျွန်တော်ရဲ့ emulator မှာတစ်ချက် b and run လုပ်ကြည့်မယ်။ဒီတစ်ခါကျွန်တော်တို့က student name တစ်ခုလည်း support ဟို passen လုပ်ပြီးလို့မရအောင်နော်။ code ပါလို့ရတယ်။အဲ့တော့ကျွန်တော် student name ရော code ကို passen လုပ်ပေးမယ်။တစ်ချက်ကြည့်ပါname နေရာမှာ y for code နေရာမှာ0001အဲတော့ရေးပြီးစာပြီးတော့ wif ရော wifi code နေရာမှာကျွန်တော်က0001ပြီးရင်ကျွန်တော်က data query ဖမ်းလိုက်မယ်အဲဒါ constructor ကိုခေါ်ခံရမယ်ပြီးရင်လည်းကျွန်တော်ရဲ့ demo ဖြစ်တဲ့1 wifi 001 data key လေးအဲဒီတစ်ပတ် query ဖမ်းတာတော်တော်ထူးခြားတယ်ကျွန်တော်ဘာကြောင့်လဲ selection argument ကိုတုံးပြီးတော့ query ဖမ်းထားတာမင်းစု project ဒီမှာဒီတက်ပို့ပြီးရှုပ်စရာရှိတယ်ဒါပေမဲ့ function ကတော့ဒီတိုင်းပဲဒါရပိုင်ပိုင်မိတ်ဆွေတို့အားလုံးပါရည်ပဲเนาะအဲ့တော့ကျွန်တော်နောက်တစ်ခုတွားလုပ်မယ် selection argument ပြီးသွားပြီဆိုတော့နောက်တစ်ခုလုပ်မလားရတယ်နောက်တစ်ခုလုပ်เสียမှာမလို့တော့ကျွန်တော်နောက်တစ်ခုနောက်တင်ခန်းစာကြရင်လုပ်မယ်ဒီတင်ခန်းစာတမရက်မယ်ကျေးဇူးများဒီမှာ wifi ကိုလာပါ goldominia.com ပါနားလည်မယ်လို့ပြောနေတယ်မလင်းအချင်းချင်းကြည့်